ကိုလံဘီယာအာဖဂန်နစ္စတန်နဲ့မြန်မာနိုင်ငံမှာမူရစီဝါသုံးဆွဲမှုပြဿနာကိုထိပ်ပိုင်းကနေအောက်ခြေအထိကန့်တွဲဖြေရှင်းနိုင်ရေးချင်းကဆောင်ရွက်တဲ့အခါတမွေးဝန်းချုံအလုပ်အကိုင်းတွေကျမရဲ့ထိခိုက်မှုတွေနဲ့လည်းကြုံတွေ့ရတဲ့အကြောင်းလေ့လာမှုအသစ်တရကဖော်ပြပါတယ်။ကိုကိန်းဘိန်းနဲ့မက်သာဖက်တမင်မူရစီတွေဟာလူမှုအတိုင်းအဝိုင်းတစ်ခုအတွင်းဆင်းရဲသူတွေနဲ့လူငယ်တွေကြားမှာပြန့်နှံ့နေတာပါ။ဆင်းရဲပင်မနဲ့အလုံမျိုးတွေလုတ်ကင်ရတဲ့အခါခန္ဓာကိုယ်ရဲ့ပင်မနာကျင်မှုတွေကိုခန္ဓာရင်ရှိဖို့အတွက်မူရစီဝါတွေနဲ့ဖြေပြောင်းကြတာလည်းဖြစ်ပါတယ်။အဲ့ဒီလိုနေရာဒေသမျိုးတွေမှာမူရစီဝါတစ်ဖြစ်ရေးဟာပြဿနာဖြစ်ရှင်းမှုမဟုတ်ပဲစီးပွားရေးအသစ်တွေလုံငန်းသစ်တွေထူထောင်ပေးနိုင်မှသာသူတို့ရဲ့ဘဝတွေကိုအသွင်ပြောင်းလဲပေးနိုင်မှာဖြစ်ကြောင်းလဲသတ္တဝါ Quarterly သတင်းတန်စာဆောင်ရဲ့လေ့လာချက်တရကဆိုပါတယ်။အဲ့ဒီလေ့လာချက်ကိုပြည်ထောင်နိုင်ငံ Exeter တက္ကသိုလ်ကထောက်ထားမာစီယာကရေးသားခဲ့ပြီးမူရစီဝါထုတ်လုပ်မှုကုံသွဲရောင်းချမှုနဲ့တုံးဆွဲမှုတန်တရာကြောင်းတင်ပြထားတာဖြစ်ပါတယ်။ထောက်ထားမာစီယာနဲ့နိုင်ငံတကာသတင်းတန်အဖွဲ့ဟာဘိန်းဗျူနဲ့ကိုကင်းမူရစီတွေထုတ်လုပ်ရနေမျိုးတွေဖြစ်တဲ့ကိုလံဘီယာအာဖဂန်နစ္စတန်နဲ့မြန်မာနိုင်ငံတွေမှာနေထိုင်ကြတဲ့သူတွေနဲ့တွေ့ဆုံပြီးနည်းနည်းရှင်းရှင်းအသေးစိတ်တွေ့ဆုံမေးမြန်းမှုအချိန်ပေါင်း60ဆောင်ရွက်ခဲ့ပါတယ်။သူ့ရဲ့အဖွဲ့ဟာ2018နဲ့2020ပြည့်နှစ်တွေအတွင်းကိုကင်းစိုက်ပျိုးတဲ့ကိုလံဘီယာဒေသခံအတိုင်းဝန်းနဲ့တွေ့ဆုံခဲ့တယ်လို့မြန်မာနိုင်ငံမှာဘိန်းနဲ့မက်သာဖက်တမင်စိုက်ပျိုးထုတ်လုပ်ရာကချင်နဲ့ရှမ်းပြည်နယ်တွေအပြင်အာဖဂန်နစ္စတန်ကိုလည်းတွားရောက်ခဲ့ပါတယ်။ဒါ့အပြင်အဲ့ဒီဒေသတွေကတောင်သူလယ်သမားတွေကျောက်ရွာခေါင်းဆောင်တွေဒေသတွင်းနဲ့နေဆက်ကြကုံသွယ်မှုတွေမူကြီးစေဝါတုံးဆွဲတဲ့သူတွေရဲအရာရှိတွေလက်ရှိပြည်သူ့စစ်အဖွဲ့ဝင်တွေအဖွဲ့ဝင်ဟောင်းတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။အာဖဂန်နစ္စတန်မှာဘင်းစိုက်ပျိုးမှုဟာမကမှန်းနိုင်တော့တဲ့အဆင့်မှရှိနေပြီးလေ့လာချက်တရအရအမေရိကန်ပြည်ထောင်စုဟာအာဖဂန်နစ္စတန်ကနေဆုတ်ခွာသွားခဲ့တဲ့အတွက်အာဖဂန်နိုင်ငံတွင်မူကြီးစေစီဝါကြီးဟာဆက်လက်တည်ရှိနေမှာဖြစ်ကြောင်းလည်းသတင်းမှာဖော်ပြပါတယ်။မြန်မာနိုင်ငံမှာပအိုးလက်နက်ကင်ဖွဲ့က2015ခုနှစ်မှာအပြစ်ခတ်ရစဲကြီးသဘောတူညီခဲ့တာဟာဘိန်းအပြင်တခြားမူရစ်စီတွေဒေသတွင်းကိုကြောက်ရှိလာတာနဲ့တက်ဆိုင်နေပါတယ်တဲ့ကချင်ပြည်နယ်ကလေသမားကြီးတူကတော့ရင်းချမ်းကြီးကြောင့်မူရစ်စီရောင်းဝယ်တုံးဆွဲမှုကြာဆင်းမသွားကြောင်းအပြစ်ရကာလစတင်လိုက်တာနဲ့တရုတ်တွေဝင်လာတွားရည်လာရည်လွယ်ကူလာမူရစ်စီတွေအလုံးအချင်းနဲ့လှည့်ဝင်လာကြကြောင်းအပြစ်ရတာကောင်းပေမဲ့မူရစ်စီတွေအဝင်မရတာကတော့ဆိုရင်ဘုရားကောင်းချောင်းလဲပြောဆိုပါတယ်ဆွေမြင့်တဲ့တောင်ပိုင်းတရုတ်ထိုင်းနဲ့လာအိုနေဆက်ကဒေသခံတို့ကလည်းတောင်ကြီးပင်လောင်းနဲ့စီဆိုင်ပတ်လည်ကတချို့ရွာတွေမှာဘင်းဆိုင်ပြိုတာနည်းနည်းရှိပေမဲ့အပြည့်ရပြီးချိန်မှာတော့အဲ့ဒီနေမျိုးတွေဟာပြည်သူစစ်တွေရဲ့ထိချုံမှုအောက်ကိုရောက်ရှိသွားကြကြပြီးဘင်းဆိုင်ပြိုမှုနဲ့မူကြီးစေဝါကလည်းထိချုံမှုကင်းမဲ့သွားကြကြောင်းဒေသခံတော်သူတွေလည်းအခွန်အခတွေကြောင့်ပုံမှန်သီးနှံတွေအစားမွေပူပြီးအရလွယ်တဲ့ဘင်းဆိုင်ပြိုးကြီးဘက်ကိုဥလှဲ့သွားကြတဲ့အတွက်အခုဆိုရင်ဘင်းဗျူနဲ့မတာဖက်တမင်းဟာအရလွယ်တဲ့မူရစ်စီဖြစ်နေပြီလို့ဒေသခံတွေကပြောဆိုပါတယ်။စံပြင်းတဲ့တောင်ပိုင်းတရုတ်ထိုင်းနဲ့လာအိုထိဆက်ရဒေသကကြေးရွာကိုစလဲတူကလည်းတောင်ကြီးပင်လောင်းနဲ့စီဆိုင်တဝိုက်ကကြေးရွာတချို့မှာဘင်းဆိုင်အေးကနည်းနည်းရှိခဲ့ပေမဲ့အပြည့်ရပြီးတဲ့နောက်မှာတော့အဲ့ဒီနယ်မြေတွေမှာပြည်သူစစ်တွေရဲ့ထိချုံမှုအောက်ကိုရောက်ရှိသွားပြီးဘင်းဆိုင်ခင်းတွေမူရစ်ဆေးတွေအကန့်အသတ်မဲ့ခွင့်ပြုထားကြောင်းလဲတည်င်းမှာဖော်ပြပါတယ်